Okay TBH Labs တွေကြိုးဆိုပါတယ်ဒီနေ့မှာကျွန်တော်တို့ laptop တစ်လုံးကို review လုပ်ပေးမယ်ဒီ laptop brand က laptop brand လို့တော်တော်များသိကြမှာမဟုတ် phone brand လို့သိကြပါ Infinix ရဲ့ InBook X1 လို့ခေါ်တယ်ဒီကောင်က10သိန်းအောက်အတိအကျပြောရမယ်ဆိုလို့ရှိရင်9သိန်း5000ပဲကြာမယ်ဒါပေမဲ့ပြန်ရမယ့် specification ကတော်တော်လေးကျန်းတယ် Core i5 10-10U တို့ 8GB RAM တို့ 512GB SSD တို့အဲ့ဒါတွေကဒီဈေးမှာမဖြစ်နိုင်တဲ့လောက်နီးနီးပဲပြီးတော့ metal body လည်းရသေးတယ် Type C charging လည်းပါသေးတယ်ဆိုတော့တကယ်တမ်း10သိန်းအောက်မှာဒီ laptop ကအတန်ဆုံး laptop ဖြစ်နေမလားဘာအားနည်းချက်တွေရှိမလဲဘာတွေဂျင်းထားမလဲကျွန်တော်တို့ချက်ကြည့်လိုက်အောင်ကြော်ညာလေးပြီးဒီနေ့ဗီဒီယိုဖြစ်မြောက်ရေးအတွက်ကိုတော့ IT Studio Laptop and Mobile ကနေပြီးတော့ကူညီပေးထားပါတယ်ဆိုတော့ design နဲ့ build quality မှာဒီကောင်ကကျွန်တော်တို့သိမကြခင်က review လုပ်ထားတဲ့ Lenovo ThinkBook 14နဲ့ဆင်တယ်သူက gray dual tone design ဖြစ်နေတာရယ် metal chassis ဖြစ်နေတာရယ်ကတော့ ThinkBook အတိုင်းပဲတခုရှိတာသူ့ရဲ့အောက်ဘက်ချမ်းက gray က matte မဟုတ်ဘဲနဲ့နည်းနည်းပြောင်ပြောင်လေးဖြစ်နေတယ်ဆိုတော့ minimal ဖြစ်တဲ့လောက်မဖြစ်ဘူး Infinix ရဲ့ logo ခက်သေးသေးလေးကိုတော့မတိမတာလေးထည့်ပေးထားလေးကိုတော့သဘောကျတယ် hinge ရဲ့ event ရဲ့ရှိတဲ့ဒီ back panel လေးရလွှဲရင် body တစ်ခုလုံးက metal ပဲပြီးတော့ 1.48 kg ပဲလေးတယ်အထူကလည်း 16.3 mm ပဲရှိတယ်အဲ့ဒါကြောင့်မို့လို့ laptop ကိုကင်ကြည့်လိုက်လို့ရှိရင်သူ့ရဲ့ metal body နဲ့သူ့ရဲ့အလေးချိန်ရဲ့အထူရဲ့တက်ရက်နေတဲ့ build quality ရဲ့ကြောင့်10သိန်းအောက်လို့ဘယ်လိုမှမခံစားရအောင်ဒီတစ်ချက်ကတော်တော်လေးမိုက်တယ်ပြီးတော့သူ့ရဲ့ဒီ lid ကလက်တစ်ဖက်ထဲနဲ့ဖွင့်လို့ရတယ် hinge ကပုံမှန်ထက်တော့နည်းနည်းလေးပုံမာတဲ့ဘက်ကိုရောက်တယ်ဆိုတော့ display မှာ wobble ဖြစ်တာဘာညာမရှိဘူး body မှာလည်း flex ဖြစ်နေတဲ့ပျော့ပြဲနေတဲ့နေရာမျိုးမရှိဘူး keyboard နေရာကိုဖိချရင်တော့မှ AC ပဲပြီးတော့ lid ကသူကအဆုံးထိပေါ့နော်180 degree ထိဖွင့်ချလို့ရတယ်ဖြည်းဖြည်းတက်တာမဖွင့်မဲနဲ့အုံတိုင်းသွားဖွင့်လိုက်မယ်ဆိုလို့ရှိရင်တော့အောက်က body ကပါမြောက်တက်လာတတ်တာကိုတော့နည်းနည်းသတိထားပေါ့နော်အဲ့ဒါလေးကလွဲလို့ရှိရင်တော့ဒီ overall build quality မှာအခုခေတ်10သိန်းအောက် laptop တစ်လုံးအနေနဲ့လုံးဝ10 out of 10ပဲဒီတက်ကောင်းတဲ့ဟာမမြင်ဘူးသေးဘူးဒီဈေးမှာပြောတာနော် port တွေကလည်းစုံစုံလင်လင်ပဲဘယ်ဘက်ချမ်းမှာ output box HDMI 1.4 USB 2.0 ပြီးတော့ charging ရတဲ့ Type C တစ်ပေါက် Yo-Yo Type C တစ်ပေါက်ပြီးတော့ webcam အဖွင့်ပိတ်လုပ်လို့ရတဲ့ physical button တစ်ခုပါတယ်ညာဘက်ချမ်းမှာက USB 3.0 နှစ်ပေါက် micro SD card slot 3.5 mm jack ဆိုတော့ dongle ဆောင်းညာမလို့တော့အကုန်ပါတယ်ပေါ့နော် keyboard ကသူ့ရဲ့ feedback ကနည်းနည်းလေးပျော့တယ်လို့ခံစားရတယ်ကျန်တဲ့ဒီ travel အပိုင်းနေ spacing ပိုင်းနေအဲ့ဒါတွေအဆင်ပြေတယ်ပြီးတော့မီးလင်းလင်းနေဗျာ backlight လည်းပါတယ်ဆိုတော့10သိန်းအောက်ဆိုတဲ့ဈေးမှာသဘောကျစရာပဲ trackpad က plastic ကိုမှနည်းနည်း cheap ဖြစ်တဲ့ပုံစံတော့ပေါက်တယ် texture ထည့်ထားတာကလည်းလိုအပ်တာထက်နည်းနည်းပိုကျန်းတယ်ပေါ့နော်ရှန်ချမ်းရှာရှာလေးဖြစ်နေတယ်ဒါပေမဲ့အသင့်အင့် size ရှိတယ်သုံးရတာမှာထစ်နေတာဘာညာမျိုးမရှိဘူးအော်နောက်တစ်ခုရှိသေးတယ် keyboard မှာထိုင်းစာလေးတွေတော့ပါတယ်ထိုင်းလုံးမှုလို့ဈေးကတက်တာပေါ့နော်ဒါပေမဲ့ကျွန်တော်ကြည့်ရတဲ့လောက်အသစ်တွေပဲ showroom display ဘာညာတွေမဟုတ်ဘူး display မှာသူတို့သုံးနေတာက 14-inch 1080p display ဆိုတော့ပုံမှန်ဒီဈေးမှာမြင်ရတဲ့ 720p display ထက်တော့ပိုကောင်းတယ် bezel ကလည်းဒီဘေးပတ်ပတ်လည်မှာတော်တော်လေးပါတယ်အောက်မှာတော့နည်းနည်းလေးထူမယ် display quality ကတော့ average ပဲ color တွေကနည်းနည်းလေးမွေးချောက်ချောက်ဖြစ်မယ် brightness နဲ့ contrast နဲ့နည်းမယ် color မှန်ဖို့လိုအပ်တဲ့သူတွေအတွက်ကကြတော့အဆင်မပြေဘူးပုံမှန် indoor office use multimedia use ပုံမှန်လေးကောင်းတယ်ပေါ့နော်ကောင်းတယ်ပေါ့ပုံမှန်လေးရှိတယ်ပေါ့ speaker ကတော့ down firing speaker နှလုံးအတန်သိပ်မကျဘူးဒီဈေး laptop တွေရဲ့ speaker quality ပဲperformance ပိုင်းမှာကသူ့မှာသုံးနေတာ Intel ရဲ့ Core i5 1035G1 CPU သူက 4-core processor 10 nanometer architecture CPU benchmark တွေအရာတော့ကျွန်တော်တို့မကြာခင်က review လုပ်ထားတဲ့ ThinkBook 14 ရဲ့ Ryzen 3 5300U လောက်နဲ့တွားညီတယ်ဆိုတော့ web browsing တွေ 4K video playback တွေ photo editing 1080p လောက် video editing မှာပြဿနာမရှိဘူးအခုမှစတင်မဲ့သူတွေ beginner တွေအတွက်အဆင်ပြေတယ်ပေါ့နော် GPU ကကြတော့ Ryzen 3 5300U မှာသုံးထားတဲ့ Vega 6 က 40% ဒီကောင်ထက်ပိုကောင်းတယ်ဆိုတော့ဒီ CPU နဲ့ကဒီ Dota 2 CSGO လို game မျိုးအတန်အသင့်ကောင်းကောင်းမွန်မွန်ဆောက်လို့ရပါမယ်ဒီတက်တော့ဘာမှမျှော်လင့်လို့မရအောင် compact laptop ဖြစ်တဲ့အတွက်တာမန်ပိုင်းမှာလည်း limitation လေးတွေတော့ရှိတယ်ကောင်းတာတစ်ခုကဒီဈေးနဲ့ 512GB NVMe PCI Express 3.0 SSD ရလာရယ် RAM 8GB ပါလာရယ်ကမိုက်တယ် boot time က30 second ဝန်းကျင်လောက်ပဲကြာတယ် app အဝင်အထွက်တွေမှာလည်းတော်တော်လေးမြန်တယ်ဆိုတော့ office worker တွေ student တွေသူတို့အတွက်ဒီ performance နဲ့လောက်တယ်
နောက်ထပ်အားသာချက်ကသူ့ရဲ့ battery နဲ့ fast charging battery ကတော်တော်လေးခံတယ် Infinix ကတော့73နာရီလို့ claim လုပ်တယ်ဒါပေမဲ့ကျွန်တော်တို့ဒီ YouTube တို့ web browsing တို့ video playback တို့မှာ8နာရီဝန်းကျင်လောက်တော့ on screen ရတယ်ဒီဈေးဝန်းကျင် laptop တွေမှာ amazing ပဲတကယ်ပြီးတော့65W Type C charger ကို out of the box ထည့်ထားတယ်ပုံမှန်အားဖြင့်သူက DC port ပါလို့ရှိရင် DC adapter ပဲပါလိမ့်ရှိတယ် Type C charger ထည့်ပေးတာကလုံးဝကြီးကျူးစရာပဲအားပြန်သွင်းမှုကလည်းတနာရီလောက်နဲ့ဒီ 70% လောက်ပြည့်တယ်အဲ့ဒါလေးကလည်းတော်တော်မိုက်တယ်ဒီနေရာမှာဒီ laptop က Infinix ကထုတ်တဲ့အတိုင်းပဲပေါ့နော် laptop နဲ့မတူဘဲနဲ့နည်းနည်းဖုန်းနဲ့ပို့တူတယ်ကျွန်တော်ဒီ laptop ကိုစမ်းနေတဲ့အချိန်မှာအားနည်းချက်လို့ထင်ရတဲ့အားနည်းချက်လို့ပြောလို့ရတဲ့တခုသွားတွေ့တယ်အဲ့ဒါက Wi-Fi network range အိမ်က Wi-Fi router အခန်းပြင်မှာထားတာကျွန်တော်ဖုန်းကိုရော laptop ကိုရောအခန်းထဲမှာယူသုံးတာဘာပြဿနာမှမရှိဘူးတိုင်အပြည့်မဟုတ်ရင်တော့မှ၄တုံးလောက်တော့မိတယ်ဗျာဒီ laptop နဲ့က2တုံးတစ်ခါတလေမှတစ်လုံးတစ်ခါတလေမှ no internet ဖြစ်သွားတယ်အဲ့ဒီချက်ကတော့တိတ်အဆင်မပြေဘူးရဲ့ကိုက outdoor portable use အတွက်သုံးနေတာဆိုရင်လည်းသူ့ရဲ့ matte display နဲ့ brightness နည်းတာနဲ့အဆင်မပြေဘူးအဲ့ဒါလွယ်လို့ရှိရင်တော့ဒီ Infinix X1 ကတော်တော်လေးတန်တယ်အထူးသဖြင့်ဒီဈေးတွေမှာမြင်နေကြ plastic body တွေ 720p display တွေ 4-hour battery life တွေအဲ့ဒါတွေနဲ့ကွဲထွက်ပြီးတော့ဒီလို performance ရတာမျိုးကတော်တော်သဘောကျစရာကောင်းတယ်ဆိုတော့ခင်ဗျားရဲ့ budget က10သိန်းဝန်းကျင်ပုံမှန် office use ကျောင်းသား3လောက်ကိုပဲ build quality ကောင်းကောင်းနဲ့ laptop တစ်လုံးရှာနေတာဆိုလို့ရှိရင်ဒီကောင်လေးကကြည့်တဲ့ထဲပါတယ် game နဲ့ပပဆောက်မယ်ဆိုလို့ရှိရင်တော့17သိန်းဝန်းကျင်တန်း Lenovo ThinkBook 14ကိုပို့ပြီးတော့ recommend ပေးခြင်းတယ် okay ဆိုတော့ခင်ဗျားတို့ရောဒီ Infinix X1 ကိုဘယ်လိုမြင်လဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးရေးခုံတော်လို့ရပါတယ် okay နောက်နေ့မှတွေ့တော့